အခုမြင်တွေ့နေရတဲ့အမျိုးသမီးကပဲခူးမြစ်ထဲမှာဗုဒ္ဓရုပ်ပွားတော်ကိုဇယ်ယူမိလို့အသက်ခံရတဲ့ပဲခူးသူပဲဖြစ်ပါတယ် မနေ့ရိတ်စိတ်မှန်ကြိုက်မိတလာထောကောကြိုးလော်ဟတ်တာကြီးအမတော် ရဗုဒ္ဓကိုကိုးကွယ်ရင်ဒေရန်လို့အမိန့်ထုတ်ထားတဲ့အတွက်ဗုဒ္ဓရုပ်ပွားတော်များစွာကိုနိစ္စယရည်တွင်းရေကန်နဲ့မြစ်ချောင်းတွေတွေ့ပြနေကြပါရယ် မနေ့ရိတ်စိတ်ကြိုက်မကဲតែតងហတ်တာရုံအမိုးညီတလာတဲ့ ဒါကပထမဟန်တာရီခေမွန်ဘရင်တိတ်တရာဇာမင်းလက်ထက်မှာအမှန်တကယ်ဖြစ်ပွားခဲ့တဲ့အထင်ရှားဆုံးတမန်ကြောင်တစ်ခုလည်းဖြစ်ပါတယ်ဒီဗီဒီယိုမှာတော့ကြိုက်ထုံမျိုးမှာဥပစင်းတပါးနဲ့ကျွန်တော်ရဲ့ညီအကိုများတောင်းဆိုထားကြတဲ့မိစ္ဆာဒိဋ္ဌိအယူဝါဒကိုခေတ္တအယူမှားမိသွားတဲ့တိတ်တရာဇာဘရင်နဲ့ဗုဒ္ဓသာသနာတော်ကိုအသက်နဲ့လဲပြီးကဲတင်ပေးခဲ့တဲ့မိသလထော်ရဲ့နောက်ခံသမိုင်းကြောင်းကိုဘုဒ္ဓတာဖြစ်ပွဲစိတ်ဝင်စားပွဲဝေမျှပေးသွားမှာပဲဖြစ်ပါတယ်မိတော့ ကြိုက်အတာဟောဟကောက်សំហអត់កអក្លោថបដប៊ីញេ ကျွန်တော်တော့ဇန်လေးပါယမညဌာနီပထမဟန်တာရီခေတ်ကိုစတင်တည်ထောင်ခဲ့တဲ့တမလမင်းမစပြီး18မြောက်ဘုရင်ဖြစ်တဲ့တိတ်တရာဇာမင်းလက်ထက်အထိဟန်တာရီပြည်မှာထေရဝါဒဗုဒ္ဓဘာသာလူမျိုးတွေကိုသာကိုးကွယ်လာကြပါရင်ဒါပေမဲ့တိတ်တရာဇာဘုရင်ကငယ်ရွယ်တဲ့လူငယ်ဘုရင်ပြီးရှေးဘုရင်တွေလိုဘာသာရေးကိုတိတ်အလေးမထားတာကိုတော့မထူးဆန်းလာပါဘူးဒါကြောင့်ငယ်ရွယ်နှုတ်ပြိုတဲ့ဘုရင်အုပ်ချုပ်တဲ့ဟန်တာရီမှာမိစ္ဆာဒိဋ္ဌိအယူဝါဒနဲ့မှိုင်းတိုက်ဖို့ရာဒိဋ္ဌိဂိုင်းဝေများဟန်တာရီစီရောက်ရှိလာကြပါရင်အစမှာတော့မိစ္ဆာဒိဋ္ဌိဂိုင်းသားတွေကဘေဒင်ဟောခြင်းရရချီခြင်းနဲ့အတူဟန်တာရီသားတွေမမြင်ဘူးသေးတဲ့ထူးဆန်းအပွဲမော်ပညာများနဲ့အစွမ်းပြမြူဆွဲပါရင်ဗုဒ္ဓဘာသာထက်မိစ္ဆာဒိဋ္ဌိအယူဝါဒကသာပိုပြီးမြင့်မြတ်ကြောင်းဟန်တာရီသားတွေကိုအမျိုးမျိုးသွေးဆောင်ဖျားယောင်းလာကြတာအချိန်တိုတွင်ပြန့်နှံ့လာကြပါရင်ဒီလိုနဲ့မိစ္ဆာဒိဋ္ဌိအယူဝါဒရဲ့တရင်နန်းတော်တဲ့အထိပြန့်နှံ့လာတဲ့အတွက်ဘုရင်ကဒိဋ္ဌိကမ်းကြောက်တွေကိုနန်းတော်စီဖိတ်ခေါ်လာပါတယ်တိတ်တရာဇာဘုရင်ကဒိဋ္ဌိကမ်းကြောက်တွေကိုးကွယ်တဲ့ဘာသာနဲ့သူတို့တတ်အပ်တဲ့ပညာတွေကိုပြသခိုင်းရာဒီလိုအခွင့်အရေးမျိုးစောက်ဆိုင်နေတဲ့မိစ္ဆာဒိဋ္ဌိတွေဟာမော်ပညာတွေနဲ့နန်းတွင်သားအလုံးရဲ့အာယုံကိုဖန်ဆားလိုက်ပါတယ်မိစ္ဆာကမ်းကြောက်ကြီးကသူတို့ဘာသာမှာလူသေးရင်လူပြန်ဖြစ်ကြောင်းလူမဖြစ်ရင်မြမဘုံသားဖြစ်ကြောင်းသူတို့အယူဝါဒမှာငရဲပြည်နဲ့အပယ်လေးပုံမရှိကြောင်းလက်တွေ့မကျတဲ့နတ်ပြည်ဆိုတာလည်းမရှိကြောင်းကံကံဤအကျိုးလည်းမရှိကြောင်းမကောင်းမှုတစ်ခုဒါမှမဟုတ်အပြစ်တစ်ခုကျူးလွန်မိခဲ့ရင်အဲ့ဒီပြင်းမှုနဲ့ဆက်ဆက်တဲ့မာနန္တဗုဒ္ဓရုပ်ဖားလိုက်ရင်အပြစ်မှကွင်းလုံးကျလွတ်မြောက်မည်ဖြစ်ကြောင်းနဲ့မိမိဘဝကိုမိမိသာပိုင်ဆိုင်တဲ့အတွက်မိမိစိတ်ဆန္ဒအတိုင်းပျော်ရွှင်အောင်နေဖို့သာဖြစ်ကြောင်းရှောက်တင်လာပါတယ်ဘုရင်ကြီးတို့ကိုးကွယ်ယုံကြည်တဲ့ဗုဒ္ဓအယူဝါဒဟာဇေဒီဖျားလို့ခေါ်တဲ့ဒီတမန်အုပ်ပုံကြီးတွေကိုထိုင်ကြတော့နေခြင်းကဘုရင်ကြီးပိုင်ဆိုင်တဲ့စီးစိမ်ဥစ္စာများကိုဖြုံးတီးခြင်းနဲ့ဒီထက်အတိတ်ပဲမဲ့တဲ့လောက်ရမျိုးလောကမှာမရှိတော့ကြောင်းဆိုပြီးတိတ်တရာဇာဘုရင်ကိုဘာသာရေးမှိုင်းတိုက်လိုက်ပါတယ်တိတ်တရာဇာမင်းလိုငယ်ရွယ်နှုတ်ပြိုပြီးအတွေ့အကြုံမရှိတဲ့ဘုရင်မျိုးကိုယုံကြည်ခြင်းနဲ့အာယုံပြောင်းဖို့ဆိုတာဒိဋ္ဌိကမ်းကြောက်ကြီးလိုဝါရည်တဘာရည်အကြံသမားတွေအတွက်တိတ်ခဲ့တဲ့အရာတော့မဟုတ်ပါဘူးဒီလိုနဲ့တိတ်တရာဇာဘုရင်လဲမိစ္ဆာဒိဋ္ဌိအယူဝါဒကိုနားရအောင်ကဗုဒ္ဓဘာသာကိုမကိုးကွယ်တော့ပဲမြတ်ဗုဒ္ဓရဲ့သာသနာတော်နဲ့ဗုဒ္ဓရုပ်ပွားတော်တွေကိုဟန်တာရီကနေဖယ်ရှားဖို့ဖြစ်လာပါတယ်យើក៏នឹងវ៉ាន់ដោចានងណោရိတ်စိတ်ကြိုက်ဝရာအမိုးညီတလာတဲ့ ဒါကြောင့်ဗုဒ္ဓဘာသာကိုဘယ်သူမှကိုးကွယ်ခွင့်မရှိတော့ကြောင်းဗုဒ္ဓရုပ်ပွားတော်အလုံးကိုလည်းနိစ္စရာရည်တွင်းရေကန်နဲ့မြေချောင်းတဲ့ပြစ်ချဖယ်ရှားရမည်ဖြစ်ကြောင်းနဲ့အကယ်၍ဗုဒ္ဓဘာသာကိုကိုးကွယ်ပြီးအမိန့်တော်ကိုကျူးလွန်ပါကတေတံပေးရမည်ဖြစ်ကြောင်းပြင်းထန်တဲ့အမိန့်ချမှန်းလိုက်ပါတယ် ကြိုက်អតាហောហကောက်សំហអត់កអក្លោថបដប៊ីញេមနေ့ရိတ်စိတ်ကြိုက်မကဲតែតងហတ်တာရုံအမိုးညီတလာတဲ့ ဒါကြောင့်ပဲတိုင်းသူပြည်သားများကဘုရင်အမိတ်ကြောင့်ဘုရားရှင်ဘော်ကဗုဒ္ဓရောက်ပွားတော်နဲ့စင်တုတော်တွေကိုနိစ္စရာရည်တွင်းရေကန်နဲ့မြေချောင်းတဲ့ပြစ်ချဖယ်ရှားရတဲ့အတွက်ဟန်တာရီမှာ
ဗုဒ္ဓရုပ်ဘွားတော်မရှိသလောက်ဖြစ်သွားပါတယ်တမျိုးလုံးကဗုဒ္ဓဘာသာကိုမကိုးကွယ်ရဲကြပေမဲ့ပဲခူးမြင့်နဲ့မနီးမဝေးမှာရှိတဲ့အိမ်တအိမ်မှာတော့ဖျားရှိခိုးတန်စွန်းရည်ချမ်းကတ်တန်နဲ့မြတ်တာပို့တဲ့အသားများကိုအမြဲလိုခတ်တူတူကြားနေရပြီးသူမကတော့မိတလထောပဲဖြစ်ပါတယ်ဒီအမိတ်အရာမိဘတွေတားမြင့်နေတဲ့ကြားကနေမိတလထောကဗုဒ္ဓဘာသာကိုတိုက်ဝင်ယုံကြည်ပြီးကိုးကွယ်နေတဲ့အပြင်ဗုဒ္ဓရုပ်ဘွားတော်တွေကိုလည်းအိမ်နောက်ဖေးကအခန်းငယ်လေးထဲမှာသူဝဲထားပြီးတိတ်တဆိတ်ကိုးကွယ်နေခြင်းဖြစ်ပါတယ်။ဒီနေ့မှာတော့အပေါင်းအဖော်တွေနဲ့ပဲခူးမြစ်ထဲရေချိုးနေတဲ့အမိတလထောကရေထဲမျောလာတဲ့တစ်သားဗုဒ္ဓရုပ်ဘွားတော်တစုကိုဆယ်ယူပြီးကမ်းပေါ်မှာတင်လိုက်ပါတယ်။သူမရဲ့တငယ်ချင်းများဝိုင်းသားနေတဲ့ကြားကမိတလထောဟာဒီအောက်ငုတ်ပြီးဗုဒ္ဓရုပ်ဘွားတော်များရာရှာကြည့်ရာနောက်ထပ်ခုနှစ်စုကိုခမ်းမှန်ရရှိသွားတဲ့အတွက်အိမ်ပေါ်ကိုကမန်းကရန်ယူဆောင်လာပါရင်မိတလထောဗုဒ္ဓရုပ်ဘွားတော်ဆယ်ယူတဲ့တရင်ကအချိန်တိုအတွင်းပြန့်နှံ့လာတဲ့အတွက်နန်းတော်တဲ့အထိပေါက်ကြားလာပြီးဘုရင်ကသူမကိုဖမ်းဆီးဖို့အမတ်တွေကိုစေလွှတ်လိုက်ပါရင်အမတ်တွေရောက်လာချိန်မှာသူမရဲ့မိဘများကသူတို့သမီးကိုမဖမ်းဖို့မိုးယူတောင်းပန်နေပေမဲ့မိတလထောကညှိပတ်နေတဲ့ရုပ်ဘွားတော်တွေကိုစီကြောတတ်စင်နေပါရင်ဒီလိုနဲ့အစောတသားများထပ်မံရောက်ရှိလာတဲ့အခါမှာတော့မိတလထောကိုဖမ်းဆီးပြီးနန်းတော်စီခေါ်ဆောင်လာကြပါတယ်တိတ်တရာဇာမင်းကမိတလထောကိုချမှတ်ထားတဲ့အမိန့်အတိုင်းဗုဒ္ဓဘာသာကိုကိုးကွယ်တဲ့ပြည်မှုနဲ့တည်တံပေးဖို့အတွက်စင်နဲ့နင်းသက်စေပါတယ်မနေရိစိတ်မှန်ကြိုင်မိတလထောကောကျွန်းလန်ဟတထညီအမတော်မိတလထောလဲမိမိမှာယတနာ၃ပါးကလွဲပြီးအားကိုးစရာမရှိတော့တဲ့အတွက်တရဏဂုံ၃ပါးကိုသာအတန်တွက်ယူဆနေချိန်မှာစင်ကြီးကမိတလထောကိုမသက်နှင်းရဲပဲအဝေးသို့ထွက်ပြေးသွားပါတယ်ဘုရင်ကမိတလထောကိုကောက်ယူမိပုံနဲ့မိရှုတတ်စီစုပြီးအမိတ်ပေးပြန်ရာထူးဆန်းစွာပဲမိရှုလဲမလောင်ပြန်တဲ့အတွက်တိတ်တရာဇာမင်းဒေါသအိုးပေါက်ကွဲကာနောက်ဆုံးအရှင်လလမြေမြုပ်တတ်စေလို့မိတ်တော်မူလိုက်ပါတယ်ဒီအချိန်မှာမိတလထောကတေရမိအရေးကိုအလေးမထားပဲတရဏဂုံ၃ပါးကိုပွားများပြီးဗုဒ္ဓဘုရားရှင်ကိုအဋိဌံပြုဆုတောင်းနေချိန်မှာပဲဗုဒ္ဓရုပ်ဘွားတော်များကောင်းကင်ပေါ်မှာထူးဆန်းအံ့ဩဖွယ်ကြွချီတော်မူလာပါတယ်ဘုရင်မူးမများနဲ့လူပရိသတ်အားလုံးအားတည်သွားကြပြီးတိတ်တရာဇဘုရင်မှာတော့ဒူထောက်ကျသွားကာမိမိပြမမိသမျှအမှားများအတွက်ဝန်ချတောင်းပန်ပြီးရှိခိုးလိုက်ရပါတယ်ဒါအပြင်မိစ္ဆာဒိဋ္ဌိဂိုင်းသားတွေကိုလည်းဟန်တာဝရီကနေချက်ချင်းနင်းထောက်လိုက်တယ်လို့ဟန်တာဝရီမှာဗုဒ္ဓတသနာအတိတ်တဖန်ပြန်လဲထွန်းကားပြပွားအောင်အထူးအလေးပေးဆောင်ရွက်လာပါတယ်မြတ်ဗုဒ္ဓရဲ့သာသနာတော်ကိုအသက်နဲ့လဲပြီးကိုးကွယ်သူမိတလထောကိုတော့သူပဒါဒေဝီဆိုတဲ့ဘွဲ့အနှင်းကမိဖုရားမြှောက်လိုက်ပါတယ်နောက်ဆုံးအနေနဲ့မွန်တို့ဌာနီဟန်တာဝရီမှာမိတလထောကျေးဇူးနဲ့မြတ်ဗုဒ္ဓသာသနာတော်ပြန်လဲထွန်းကားလာခဲ့တာယနေ့အချိန်ထိပဲဖြစ်ပါကြောင်းဘုဒ္ဓတဖြစ်စေဖို့ရာစေတနာထားမျှဝေပေးလဲရပါတယ်